လာဆောင်ဝစ်ဆောင်ဝစ်ပြီးလမ်းမမော်မှာစိတ်ပစ်အားငယ်စွာရှောက်လှမ်းနေတဲ့မိန်းကလေးကိုမြင်လိုက်ရတဲ့အခါချမ်းသာတဲ့မိခင်ဖြစ်သူကစိတ်မကောင်းဖြစ်လျက်နဲ့သူ့ရဲ့လက်ထော်ကိုအဲ့ဒါသူပဲလားလို့မေးလိုက်ပါတယ်။ဟုံမှန်ကြောင့်အဖြေရပြီးနောက်မှာတော့အဲ့ဒီချမ်းသာတဲ့မျိုးသမီးဟာချက်ချင်းပဲရှေ့ကိုတိုးသွားပြီးမိန်းကလေးရဲ့နာမည်ကိုခေါ်ကာသမီးလေးမေမေနောက်ဆုံးတော့သမီးကိုရှာတွေ့ပြီလို့ပြောလိုက်ပါတယ်။မိန်းကလေးကသူမကိုကြည့်ပြီးနောက်မှာတော့မေမေလို့မခေါ်ဘဲမနေနိုင်ဖြစ်သွားခဲ့ပါတယ်။ချမ်းသာတဲ့မျိုးသမီးဟာဒီစကားကိုကြားတဲ့အခါချက်ချင်းပဲရှေ့ကိုတိုးသွားပြီးမိန်းကလေးရဲ့လက်ကိုစုပ်ကင်ကဒီနေ့တွေထဲမှာသမီးအပင်ပန်းခံခဲ့ရတယ်လို့ပြောခဲ့ပါတယ်။အဲ့ဒီနောက်မှာတော့မိခင်နဲ့သမီးကတူကိုတူဖက်လက်တကန်ပွေဖက်လိုက်ကြပါတယ်။မိန်းကလေးကမေမေအနားမှာရှိနေသေးရတော့ဘလောက်ပဲခက်ခဲတဲ့နေ့ရက်တွေဖြစ်ပါစေချုံမြင်နေပါတယ်လို့ပြောပါတယ်။နောက်တော့မိခင်ဖြစ်သူကမိန်းကလေးကိုအိမ်ခေါ်လာခဲ့ပါတယ်။မိန်းကလေးကအောက်တဆွာနဲ့ဒါသမီးရဲ့အိမ်လားလို့ပြောပါတယ်။အိမ်စီတွေကသူမကိုအယောသေးပေးနှုတ်ဆက်တာကိုမြင်တော့မိန်းကလေးကနောက်ခါမှာသမီးကြော်ရမယ့်တကူတဲ့ဒုက္ခကတော့ ice americano coffee ကတောက်ရမှာပဲဖြစ်လိမ့်မယ်လို့နောက်ပြန်ပြီးပြောလိုက်ပါတယ်။မိန်းကလေးအိမ်ထဲကိုလမ်းဝင်လိုက်တဲ့ခါမှာတော့အလွန်အမင်းအောက်တန့်သွားပြီးစကားတော့မဆိုနိုင်ဖြစ်သွားခဲ့ပါတယ်။အဲ့ဒီချိန်မှာလက်ထောက်ကလှမ်းခေါ်ပြီးတခင်မလေးကျမအိမ်ကိုလိုက်ပြပါလားစေလို့ပြောပါတယ်။မိန်းကလေးအခန်းထဲကိုရောက်သွားတဲ့အခါဒီအခန်းကသမီးငှားနေတဲ့အိမ်တက်တောင်ကြီးသေးတယ်လို့အာမတိတ်ဦးတန်းပြုလိုက်ပါတယ်။ဒါပေမဲ့လက်ထောက်ကဒါကအင်စီတွေအိတ်တဲ့အခန်းမှာလို့ပြောလိုက်ပါတယ်။မိန်းကလေးမှာတကူလုံးစွန့်အပ်မြင်သွားခဲ့ပါတယ်။အဲ့ဒီနောက်လက်ထောက်ကမိန်းကလေးကိုဆိုင်ကြီးရဲ့နေရာနှမ်းပြစီလိုက်လံပြသခဲ့ပါတယ်။အဲ့ဒီထဲမှာကိုပိုင်ရုပ်ရှင်ရုံကိုပိုင်စာကြည့်တိုင်နဲ့ကိုပိုင်36တီးတာစားတော့ခံတို့ပါဝင်ပါတယ်။မိန်းကလေးကအလွန်အမင်းဆဲလူရှားသွားခဲ့ပါတယ်။အနားယူကိုထိုင်ချလိုက်တဲ့အချိန်မှာမိန်းကလေးကခေါင်းအုပ်ကောက်ကင်လိုက်ရတိတ်ဆိတ်ပေါ်ကဇင်းလုံးကိုမြင်သွားခဲ့ပါတယ်။တုံးလို့ခြောက်ချစရာပါပဲ။အဲ့ဒါကသူမရဲ့တနစ်စာလာစာထက်တောင်ပိုပြီးမြင်မာနေပါတယ်။မိန်းကလေးတယောက်ကနာမငင်းဖြစ်နေတော့မှပဲမိခင်ဖြစ်သူကသမီးလေးဒီနှစ်တွေအတော်တွင်းအတွက်မေမေတကယ်ပဲတောင်းပန်ပါတယ်။သမီးပျောက်ဆုံးသွားပြီးဒုက္ခရောက်ခဲ့ရတာမေမေအဖြစ်ပါပဲလို့ပြောပါတယ်။မိန်းကလေးကရပါတယ်မေမေအခုသမီးပြန်ရောက်လာပြီပဲမဟုတ်လားလို့ပြောလိုက်ပါတယ်။အဲ့ဒီနောက်မိခင်ဖြစ်သူကလက်ထောက်စီကနေစာရွက်စာတမ်းတစ်ခုကိုလှမ်းယူပြီးဒါကသမီးရဲ့အတွက်မေမေရဲ့မင်္ဂလာလက်ဖွဲ့ပါလို့ပြောပါတယ်။မိန်းကလေးကစိတ်ပြက်လက်ပြက်နဲ့မလိုပါဘူးမင်္ဂလာဆောင်ကိုဖျက်သိမ်းလိုက်ပြီလို့ပြောပါတယ်။အဲ့ဒီချိန်မှာလက်ထောက်ကသခင်မလေးဒါကဒေါ်လာ1ဘီလီယံတန်ဖိုးရှိတဲ့ကုမ္ပဏီရဲ့ share တွေပါလို့ပြောလိုက်ပါတယ်။ဒါကိုချပြီးလောက်မှာတော့မိန်းကလေးကချက်ချင်းပဲလှမ်းယူလိုက်ပြီးဒါဆိုရင်လက်ကွာရှင်းပြဆက်ချင်းအထင်းမဲ့လက်ဆောင်ဖြစ်နိုင်တာပေါ့လို့ပြောပါတယ်။မိခင်ဖြစ်သူကချက်ချင်းပဲကွာရှင်းနေဟုတ်လားသမီးဘာလို့အနိုင်ချင်းခံခဲ့ရတာလဲလို့မေးလိုက်ပါတော့တယ်။